ဒေဗစ်အလာပါကိုဆက်ပြီးတော့ထိန်းထားဖို့ညှ olin ချက်ဟာမဖြစ်နိုင်တဲ့လို့နေပါသွားပြီးဘိုင်ယန်မြူးနစ်အသင်းရဲ့မန်နေဂျာဟန်စီပလစ်ကဝန်ခံသွားပါရယ်။အอสတြေးလျလက်ရွေးစင်ခန့်စင်မှုဟာလာမယ့်ညရက်တွေမှာဘိုင်ယန်ရဲ့စာချုပ်သက်တမ်းကုန်ဆုံးပြီးအသင်းကနေအလွတ်ထွက်ခွာခွင့်ရှိနေပါရယ်။အသက်28နှစ်သားရှိသေးပြီးဘိုင်ယန်ရဲ့အတူအောင်မြင်မှုတွေအလီလီရရှိထားတဲ့ကမ္ဘာ့အဆင့်ခန့်စစ်သမားကိုလူချင်းနေကြတဲ့ဥရောပထိပ်တန်းကလပ်တွေကလည်းဝိုင်းဝိုင်းလည်နေကြပါဗျ။ 바이안엘라바로자사죠테계사리스윈네모အစင်မပြေတဲ့နောက်ဒီလမှာကစားသမားကသူ့ပြောင်းွှေ့ခြင်းနဲ့အတင်းအသင့်နဲ့လွတ်လွတ်လပ်လပ်ညှိနှိုင်းဆွေးနွေးခွင့်ရှိလာပါပြီ။ဒါပေမဲ့ Flick ကတော့အသင်းအတွက်28နှစ်အတွင်းပွဲပေါင်း400ကျော်ကစားပေးခဲ့တဲ့ကစားသမားကိုဆက်ရှိနေစဉ်ကြောင်းပြောကြားခဲ့ပါတယ်။လလုံးစဲတော့엘라바က professional PP သူ့ရဲ့အကောင်းဆုံးပုံစံကိုဆက်လက်ပြသနိုင်ဖို့မျှော်လင့်ကြောင်းအချင်းတွေကိုအရှိတ်အတိုင်းလက်ခံရမှာဖြစ်ပြီးရှေ့ဆက်ရမှာဖြစ်ကြောင်းရာဒီကုံကတော့အပြောင်းလဲတွေဖြစ်လာနိုင်တယ်လို့ Flick ကဆိုပါတယ်။ အလာဘာရဲ့စာချုပ်သိကိစ္စနဲ့ပတ်သက်ရင်တော့မျောလင့်ချာဟာအကုန်တော့ဖြစ်နေကြောင်းလဲဖလစ်ကဝန်ခံသွားပါတယ်။အလာဘာကိုမန်ချက်စတာစီးတီ၊လီဗာပူး၊ဂျူပင်တက်အစရှိတဲ့အသင်းတွေကစိတ်ဝင်စားနေပေမဲ့အခုတော့ရီယယ်မက်ထရစ်နဲ့လင်းနှစ်စာချုပ်ဖို့သဘောတူညီမှုရရှိထားပြီဆိုပြီးလဲသတင်းတွေထွက်ပေါ်နေပါတယ်။ဒါပေမဲ့ကစားသမားရဲ့ဖခင်ကတော့အသင်းသိရွေးချယ်ပြီးပြီဆိုတော့ကောလာဟာလာတွေကိုညှင်းဆုပ်သွားခဲ့ပါတယ်။